အားလုံးဝမင်္ဂလာပါသတိစကန်စံကျူရီဂိမ်းမတ်စ်ကနေကျွန်တော်ဒီနေ့လောင်ရီရဲ့ရီဗန့်ထားတဲ့လူနာဖက်စကင်ဒေါင်းလင်းဖော်ကျွန်တော်အရင်စကင်နဲ့ပါပြောင်းလဲသွားတဲ့ဝယ်တင်လားဆိုတော့ပြောပြသွားမှာဖြစ်ပါတယ်အဲ့တော့စလိုက်ရအောင်အင်ဒူအနီမေးရှင်းကနောက်ကန်ဘက်ဂရောင်းတစ်ခုပဲပို့လာပါတယ်ခရက်တာအနီမေးရှင်းအရင်တိုင်းပဲဘာမှမပြောင်းအောင်အဲ့တော့လူနာဖက်စကင်တွေထဲမှာဘက်ဂရောင်းက
င်ကြီးထွက်ကလေးကခရက်တာ animation ကပါပြီးသား background တစ်ခုပဲလိုအပ်နေရပါဒိုင်းမောကလည်းအရင်တိုင်း929ပဲမို့လို့လက်ခံပေးလို့ရပါတယ် in game style မှာလည်းအရင်တိုင်းအကုန်တူတူပဲပြောင်းလဲဝါမရှိဘူးနေရုံနဲ့အဝိုင်းအောင်တွဲဆက်ထားတဲ့ costume သုံးထားပါတယ် basic attack ဆဆပြပြချင်းမှာ chinese symbol တစ်ခုပေါ်လာရင်ပြစ်လိုက်တဲ့အလုံးလေးရလဲ chinese symbol တစ်ခုပဲလို့ထင်တယ်အိမ်နောက်ကeffect ကကျိုးမြင်တွေလိုထွေရှက်ပြီးပါသွားတယ်။အဲ့အထိအရင်ကစကင်နဲ့တူတူပါပဲ။မတူတဲ့တစ်ချက်ကအရင်စကင်တော့ဆက်ဆက်ဖြစ်ခြင်းမှာအဝါရောင်အပိုင်းစလေးတွေထွက်လာပေမဲ့အခု revamp မှာမပါလာတော့တာပါပဲ။ basic attack ရဲ့ skill effect ကိုနည်းနည်းပြန်နှပ်ထားရပုံပါပဲ။ enemy ကိုထိသွားတဲ့အခါမှာတော့အရင်ကလိုပဲဆက်ဆက်ဖြစ်ခြင်းတော့ simple effect ကိုပဲပြန်သုံးထားပါတယ်။ skill 1 dispersion ရင်စကင်1ကတော့ပြည့်ပြည့်ချင်းမှာ chinese good luck symbol ကိုသုံးထားပြီးမီရှူတုံးကြီးနေအောင်လေးထွက်လာရင်ရှန်စကေး1ကလည်းအတူတူပဲစင်ဘူကအဝါရောင်ပြောင်းသွားပြီးမီရှူတုံးကြီးကအနီးဖြော့ရအောင်မှာအဝါဘက်တန်းနာမျိုးပါရန်သူထိသွားရင်တော့ basic attack တုံးကစင်ဘူဘက်ကိုပဲပြန်သုံးထားပါရဲ့အရင်စကေးတုံးကနဲ့မတူတော့တာကမီရှူပုံစံလေးပါပဲအရင်ကမီရှူတုံးကြီးနဲ့မတူပဲမီးပုံးပုံစံနဲ့ပို့တူပါရဲ့အဲ့တော့စကေး1ကနည်းနည်းပဲပြောင်းလဲတာပါစကေး2 rotation စကေး2ကတော့တော်တော်လေးလှပါပါရဲ့ရှင်ရဲ့အလုံးလေးနေရာမှာအန်ပေါင်းလေးကြားနေရဲ့ရွှေအိုးလေးဖြစ်ပြောင်းသွားရဲ့တခြား effect shot တွေလည်းမတွေ့တဲ့အပြင်ကနုတ်ဒီဇိုင်းကအရင်အထက်နက်နက်လေးဆွဲပေးထားပါရဲ့ရှင်ဘက်ကစကေးတူးမှာလည်းအနီအောင်အိုးလေးပြောင်းသွားပြီးရွှေစားလေးကြားနေရတွေ့ရဲ့အဲ့တော့စကေးတူးမှာအရင်စကင်ထပ်ပိုမိုက်သွားပါရဲ့ရှင်စကင်တော့တော့စကေးတူးနှစ်ဖက်လုံးရှင်ရဲ့အလုံးလေးပဲတုံးခဲ့ပေမဲ့အခုအစ်စ်မှာတော့အိုးအယောင်လေးရဲ့အန်ပေါင်းနဲ့ရွှေစားတွေမတူအောင်လုပ်ပေးထားတာဒီ revamp ကိုတဘောကျသွားစေရဲ့အချက်ပါပဲ ultimateDiversion Ultimate မှာတော့ဒီဇိုင်းပိုင်းမှာတိမ်ပုံစံကနုတ်ဒီဇိုင်းပြောင်းသွားရဲ့ဒါကတော့အရင်စကင်တော့ကလည်းသူ့ပုံစံနဲ့သူလှလာမှုအခုစကင်ကပိုလှတယ်လို့မရှိဘူးတခုပိုတာလာတာကအပေါ်ကနေအန်ပေါင်းတွေကျလာပါပဲအရင်တော့ square effect တွေပဲပါခဲ့ရပါနောက်ပြီးအရင်ကစက်ဝိုင်းနှစ်ခုရဲ့ color ကနေရောင်မဖြစ်ပြီးအခုစက်ဝိုင်းနှစ်ခုကအဝါရောင်နဲ့နေရောင်ဖြစ်သွားရဲ့အဲ့ဒါအကြောင်း Ultimate လည်းအရင်တခုသက်ပိုတာလာပါရဲ့အချင်းချင်းနေနဲ့ဒီအလောင်ကြီးရဲ့ Luna Flash Skin ကသူ့ရဲ့အရင် Skin Test Skin နှစ်ချက်လောက်ပိုတာရလို့ပြောရမှာပါတခြား Luna Flash တွေတုန်းကအရင် Skin တွေနဲ့ထူးမခြားတာလေးတွေပဲရှိခဲ့ပေမဲ့လောင်ကြီးကတော့ Skin တူးမှာတင်တော်တော်လေးပြောင်းလဲသွားပါတယ် Into Animation မှာတော့အသိအားမရပေမဲ့ Skin Effect တွေအရတော့ Diamond 949နဲ့တန်မလို့ထင်တယ်အနည်းနဲ့အဝါသွေးရွားရဲ့ Skin Color ကိုချိန်တယ်လောင်ကြီးရဲ့တခြား skin တွေလိုမျိုး skin တူးကိုရှင်းရအလုံးနဲ့မဖြစ်စေဘဲနဲ့ပြောင်းစီခြင်းနဲ့ဆိုရလူရဲ့အတွက်ဒီ downing fortune skin ကဝယ်ခြင်းဝယ်တဲ့ skin တစ်ခုဖြစ်တယ်လို့ပြောရင်ဒီ video ကဒီလောက်ပါပဲတင်ရင်ထင်မှုချက်ကိုအောက်မှာရေးပါနိုင်ပါတယ်